အလေးဝင်ဝင်ငကအလေးမဝင်အသက်ခံအောင်ပါခုငကကရင်နဲ့ဆက်တွေ့နေတယ်ကချင်းကရင်နဲ့ဆက်တွေ့နေတယ်နော်ငကကချင်းကရင်နဲ့ဆက်တွေ့လို့ဒါတူကဒီဘက်မှာသခိုင်းတိုင်းမှာနေလဲအသက်ခံရမယ်ဟိုဘက်မှာနေလဲ तू ကခုကြွေလောက်ခံရမယ်အဲ့တော့ तू ကတလန်းနေပဲဗျငကရဲ့ရွေးချယ်မှုကတလန်းနေပဲနဂါတကယ်အမှန်တကယ်တိုင်းပြည်ကိုချစ်တယ်လူမျိုးကိုချစ်တယ်ဘာသာတရားနာကိုတကယ်ချစ်တယ်ဆိုရင်နဂါကအလင်းဝင်ပြီးမှအမှန်တရားတွေကိုချပြရမှာနဂါတိုင်းပြည်အတွက်လုံးလုံးထားတကယ်မှန်တယ်ဆိုလို့ရှိရင်ဘာဖြစ်လို့သူတို့အခုလုံးနေတဲ့ NUG ကတိုင်းပြည်ပြည်သူရေးတိုင်းပြည်ပြည်စည်းရေးကိုလုံးနေတာတို့တို့ကပါဇက်ပဲဆိုင်နေရအချင်းချင်းလူမျိုးရေးလူမျိုးရေးတုံးရေးဘာညာဘာရဒနာဒါရတာဒီကကုန်လုံးလုံးနေရအဲ့ NUG ဆိုတဲ့ဖွဲ့ထားတဲ့အဖွဲ့အစည်းတဲ့အရာအလုံးကခရိယံကောင်းဆောင်နေကြိုင်းတယ်ခရိယံကောင်းဆောင်တဲ့ဘာရမဲနေကြိုင်းတယ်အဲ့ဒါကိုတို့ဘောပေါက်ဖို့လို့တချို့ခါလေလေပေါက်ကိုတော့ပြောပေါက်ကိုတော့ပြောကြတယ်အာပေါက်ကိုတော့ကလူမျိုးတုံးကြီးဟာဘာရာကြီးမိုင်းတိုက်နေတယ်ဘာရာကြီးဖြစ်နေတယ်အာမအလားသမအလားတဘောရာအာစေးခိုင်းနေမြလုံနေတယ်တန်မိုးလာပေါက်ကိုတော့ဘသူခိုင်းနာမှလုံเสียအကြောင်းမရှိပေါက်ကိုတော့ဘသူမှထောက်ပံ့လို့လဲပေါက်ကိုတော့လုံနေရလဲမဟုတ်ဘသူကမှလဲပေါက်ကိုတော့စပွင့်စာပေးမထားဘူးပေါက်ကိုတော့ကိုယ်ပင်ပုံပုံခံပြီးမှလိုက်လွင်ကြီးဖြစ်တယ်အမှန်တရားကိုကြည့်ကြည့်ကိုခြားပြခြင်းဖြစ်တယ်ပေါက်ကိုရတာဒါတော့ကာကျုပ်တွေကိုပိုင်တယ်စစ်တိုင်းမှုချုပ်တွေကိုပိုင်တယ်တိုင်းမှုတွေကိုပိုင်တယ်ဆိုရင်ပေါက်ကိုရနေရာကျောင်းနေရာတင်ထားတာနှစ်နှစ်သုံးနှစ်ပြည့်တော့မှဒီနှစ်ဒီချိန်ဒီတင်တော့မြည်ရပဲတင်တော့မြည်ပဲပေါက်ကိုရနောက်မှတင်တဲ့သူတွေကုန်ကြတယ်ကဲတခါတလေပေါက်ကိုရဖြစ်နေလို့မှဒီကျောင်းနေရာတင်တော့ပတ်လာမြည်မထွက်တာလားဆိုတော့တောင်းမှတွေ့ရခဲ့နေကဲမင်းတို့ပြောတဲ့ပေါက်ကိုယ်တော်ကစစ်တိုင်းမှုချုပ်တွေတိုင်းမှုတွေပိုင်တယ်ဝင်းကြီးချုပ်တွေကိုပိုင်တယ်အကာချုပ်ကြီးကိုပိုင်တယ်ဟိုကဘုံချုပ်ကြီးတွေကိုပိုင်တယ်ဆိုရင်ပေါက်ကိုယ်တော်နေရာတရားဝင်ဖြစ်နေရာကြာပြီပေါ့ပေါက်ကိုယ်တော်နေရာဝတ်တော့ဘယ်နေ့လာပြီးမှကရိန်းနဲ့လာဖြူမလို့မသိဘူးဘယ်နေ့လာရင်မှကရိန်းနဲ့လာဖြတ်မလို့မသိဘူးမင်းတို့ဘောမနေတယ်ဆိုလို့ပြောတာချင်းချင်းလေးပေါက်ကိုတော်တို့ကတမရုံကိုထောက်ခံတာကတိုင်းပြည်နဲ့တွေ့လူမျိုးတွေ့ဘာသာတရဏတွေ့တမရုံရှိနေရတော့မှဒါလောက်ဘာသာတရဏကိုစော်ကားနေတမရုံကကြောင်တို့ကမရှိတော့လို့ရှိရင်တို့တို့တိုင်းပြည်ကြီးကဘိုးချုပ်ပြောတဲ့နိုင်ငံဒေါံသတ်စုကြီးကဘာသာရေးခြေကဘာတော်ကမှမရှိဘူးဒေါံသတ်စုကြီးကလူမွေးထားတဲ့လူမန္တများကပုတ်တင်ညိုရေးအပြိုလိုခြင်းခေါင်းဆက်ဆိုတဲ့လူကိုမွေးထားတာသူ့ကိုအမှန်တရားဝေဖန်ထောက်ပြမယ်ဆိုလို့ချင်းအရေးရှိရှိတဲ့တော်တက်တဲ့ခိုင်းတို့ဒေါညုံညုံသိန်းတို့လူမျိုးတွေကိုတောင်းမှဥနော်ဥကြောကျင်းလာဥကောမင်းသားရဲ့အဖေဇရဲထဲရဲ့အဖေလားဘာလားလို့ဒီလိုလူတွေကိုတောင်းမှကြောင်ထုတ်ပြီးဖြုတ်ပနတီနဲ့ထုတ်ပလိုက်တာကဲဟမ်အပြိုလိုချင်းခေါင်းဆက်ဆိုတဲ့သူပြောတယ်မှခေါင်းငိမ့်ဆိုတဲ့လူတော့ပဲဒေါအောင်ဆန်းစုကြည်ရထားတာကဲအရှိမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အမှန်တရားအလုံးတူလုံးနေတာ။နောက်မှအခြေအနေမကောင်းတော့အခြေအနေမလာတော့အခြေအနေမဟန်တော့ဘူးဆိုမှသူနဲ့မဆိုင်တဲ့ကြောင့်အကျန်းဖက်တွေကိုအာမပေးတဲ့ကြောင့်ကြောက်ဆက်ဆရာမတတ်တာကိုလက်မခံတဲ့ကြောင့်ဆုတ်ချပါဆိုတဲ့သကလုံးလာလာလေးနဲ့ထိုင်းဝင်ကြီးကျုံနေပြည့်စုံမှာပြောလိုက်တာစကားပါလိုက်တာ။အမှန်ကသူကအခြေအနေကောင်းတော့ဒီပလန်တွေကိုသူတို့တွေကောင်းငကိုကလေးကသူဆွဲခဲ့ပြီလား။တကယ်လို့နဲ့ငါတို့တွေမဲခွမဲ့မဲခွလို့နိုင်ခဲ့တဲ့နိုင်ငံလိုမဲခွတော်တပ်မတော်ကဂျိမီလိုတိန်းလို့ရှိရင်ငါတို့တို့တို့လောက်ရမယ်တကယ်လို့မလိုက်လဲငါတို့ဒီတိုင်ပလန်နဲ့ဒီတိုင်ကိုဆက်သွားမယ်ဆိုတဲ့ပုံစံမျိုးလုပ်ခဲ့တာတော်တော်ဘောပေါက်ဖို့လို့ရနော်အဲ့တော့ဦးစင်ကခေါင်းစည်းလေးရပါတယ်လေ PDF တည်းရဲ့အချစ်တော်ပေါက်ကိုတော်ကနေမှစကားပါလိုက်ပါတယ်လို့နော်အဲ့ဒီနေ့ဦးစင်လွှင့်သွားတဲ့ live ရာဗုဒ္ဓဘာသာ PDF တွေအတွက်တကယ်မှတ်သားစရာသကလုံးနေတန်ဖိုးရှိတဲ့သကလုံးနေဆိုင်ပါပဲနော်တကယ်တန်ဖိုးရှိတဲ့တန်ဖိုးဖြတ်လို့မရတဲ့သကလုံးနေပါပဲမ
ဘယ်လို PDF တွေယူမယ်ဆိုလို့ယူတတ်မယ်ဆိုလို့ရှိရင်ဒါတန်ဖိုးရှိတဲ့စကလုံးနေငါတို့ကနွားဖြစ်မှန်းမသိငါတို့ကနွားဖြစ်နေရလားငါတို့တွေကအသုံးချခံမှန်းမသိအသုံးချခံငါတို့တွေကအများနဲ့တည်ကြည်စိုးနဲ့တည်နေရတာပါလားငါတို့တွေကိုတည်ကြည်စိုးနဲ့တည်အောင်ငါတို့တွေမိတွယ်ဖားရွယ်မိသားစုနဲ့ကွဲကွာအောင်ငါတို့တွေကိုဘသူတွေကလုံနေတာလဲငါတို့တွေကိုစစ်တပ်ကလုံနေတာလား NUG ကလုံနေတာလားဒါကိုသဘောပေါက်ပါဘသူကလုံနေတာလဲဆိုတာငါတို့တွေတို့တိုင်းမြေကြီးဒီလိုစီးလုံးမှုညှဉ်းနှုံးမှုပြိုကွဲအောင်ငါတို့အညာတို့အညာသားတွေရဲ့လူစိတ်တွေကနေလူစိတ်လူရင်စိတ်ကလေးတွေကနေတိရစ္ဆာန်စိတ်နွားစိတ်တွေပေါ့အောင်ဘယ်ဘာသာတွေကငါတို့ကိုလှုပ်သွားတာလဲငါတို့တွေကဘုံရန်တန်ခါမြင်လို့ရှိရင်ဘုံရန်တန်ခါကြွလာရင်ဆိုင်ကယ်ဆိုရင်ဆိုင်ကယ်ဘဝနဲ့ဆင်းတယ်လက်ဆိုရင်လက်ရပြီးဆင်းပြီးမှပြောလာဆောင်းတပည့်ကလေးတွေကိုကင်ပြီးမှတပည့်ကလေးတွေကိုကင်ပြီးမှဟောလာဝှစ်ချပြီးမှဆိုင်ကယ်ဆရာတော်ဘုံကြီးကြော်သွားပြီဆိုမှလက်ဟောတန်းနဲ့ဆိုင်ကယ်မောင်းနဲ့အဲ့လိုဟာမျိုးအနေထားရှိတဲ့အရာတွေကိုငါတို့တွေကိုဘုံကြီးတွေကိုရန်သူလိုမြင်လာတာဘုံကြီးတွေကိုငါတို့တွေရန်သူလိုမကဘဲနဲ့ဘုံကြီးတွေကိုကိုထိလျော်ကာယကံဖြင့်ကျူးလွန်လာတာဝစီကံဖြင့်စော်ကားလာတဲ့ဟာတွေဟုတ်လားမနောကံဖြင့်ပြင်းမာလာတဲ့အရာတွေကိုဖြစ်အောင်ဘသူတွေကငါတို့ကိုမြောက်ပေးလိုက်တာလဲဘသူတွေကငါတို့ကိုလှုပ်ပေးလိုက်တာလဲဆိုတာကိုအားလုံးကဒါတွေကိုသဘောပေါက်ဖို့လိုတဲ့ဒါတွေကိုအားလုံးမင်းတို့ PDF တွေ NUG တွေရဲ့သေးခိုင်းနေတာကိုလှုပ်ဆောင်နေရတာအဲ့တော့မင်းတို့တွေကနွားဖြစ်မှန်းမသိနွားဖြစ်နေတာအဲ့တော့တဘနွားဆိုတာကတဘတဲ့ဓမ္မနွားဖြစ်မှန်းအဲ့တော့မင်းတို့လူစင်စစ်ကနေနွားဖြစ်မှန်းမသိနွားဖြစ်သွားတယ်အဲ့တော့နွားကနေလူပြန်ဖြစ်အောင်ကိုကိုကိုပြန်ပြီးမှသုံးတက်စဉ်းစားပါလို့ပေါ့ကိုတော်ကပြောပြခြင်းနဲ့ပေါ့ကိုတော်ဘယ်ဘောကုန်မှမမှားဘူးပေါ့ကိုတော်တမရော်ဘက်ကရက်တည်တဲ့တမရော်ဘက်ကထောက်ခံနေဆိုတာကတိုင်းပြည်နဲ့လူမျိုးဘာသာတရဏာအတွက်ထောက်ခံနေတာဒါကိုသဘောပေါက်ပါနော်အဲ့တော့မင်းတို့ PDF တွေကိုပောက်ကိုတော့ကချစ်လို့ပြောတယ်လို့ပဲသဘောပေါက်ပါเนาะအဲ့တော့မင်းတို့တွေเนาะဒီနေ့လွတ်သွားတဲ့ like ကိုတိတိကျကျနားထောင်ပါတိတိကျကျစဉ်းစားပါလို့ပြောချင်ပါတယ်